အားလုံးပဲမင်္ဂလာပါပေါ်မြင့်မာချန်နယ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဘောလုံးလောကမှာမြို့ကန်ပြိုင်ဘက်တွေထိတ်တန့်ရင်ဆိုင်ကြတဲ့ဒါဘီပွဲစဉ်တွေဟာပြိုင်ဆိုင်မှုပြင်းထန်ကြတဲ့စွာတော့ပြည်သက်တွေနဲ့အသိပဲဖြစ်ပါလိမ့်မယ်ဒီလိုမျိုးမြို့ကန်ပြိုင်ဘက်တွေတွေ့ဆုံကြတဲ့ဒါဘီပွဲစဉ်တွေမှာလန်ဂျန်ဒါဘီမန်ချက်စတာဒါဘီနဲ့ မာဆေးဆိုင်ဒါဘီဟာဆိုရင်တော့လူသိများထင်ရှားတဲ့ဒါဘီပွဲစဉ်တွေဖြစ်ကြပါတယ်။ဒါရင်နဲ့မတူပဲတမူထူးကြတဲ့အင်္ဂလန်ဒါဘီဆိုတာကတော့မန်ချက်စတာယူနိုက်တက်နဲ့လီဗာပူးတို့တွေ့ဆုံကစားကြတဲ့ပွဲစဉ်ကိုခေါ်ဆိုပါတယ်။ဒီနှစ်သိန်းဟာမြို့ကန်ပြိုင်ဘက်တွေမဟုတ်ကြပါမယ်လေအင်္ဂလန်နိုင်ငံရဲ့အောင်မြင်ဆုံးအသင်းနှစ်သင်းဖြစ်တာကြောင့်သူတို့နှစ်သင်းထိတိုက်တွေ့
ဒီနေ့ဗီဒီယိုလေးကိုအဆုံးနဲ့ကြည့်ပေးဖို့ဖိတ်ခေါ်လိုက်ပါရစေ။ ဒီလိုမျိုးပြန်ဆိုင်မှုပြန်ထန်လာတဲ့အင်္ဂလန်ဒါဘီပွဲစဉ်တွေဟာမြို့နှစ်မြို့ကြားကလူမှုစီးပွားရေးပြဿနာတွေကိုအခြေခံပြီးတော့ဖြစ်တည်လာခဲ့တာဖြစ်ပါတယ်။လီဗာပူးမြို့နဲ့မန်ချက်စတာမြို့တို့ဟာသုံးဆက်လေးမိုင်သာကွာဝေးပါတယ်။19ရာစုအတောအတွင်းမှာလီဗာပူးမြို့ဟာအင်္ဂလန်နိုင်ငံရဲ့အန်တီကစိတ်ကမ်းမြို့ဖြစ်ခဲ့ပါတယ်။အဲဒီအချိန်တုန်းကတော့မန်ချက်စတာမြို့မှာသင်္ဘောစိတ်က
ချင်မနှက်ဖြစ်ခဲ့ကြပါတယ်။ဒီပါဝင်းမြို့သားတွေကလည်းမန်ချက်စတာသားတွေဟာတရားတန်ကြီးမပေးချင်ကြတဲ့သူတွေလို့ပြန်လည်တုံ့ပြန်ခဲ့ကြတာပါ။အဲဒီနောက်မှာတော့1894ခုနှစ်မှာမန်ချက်စတာမြို့ဟာသူတို့ရဲ့ကိုပိုင်တူးမြောင်းခုကိုဖောက်လုပ်နိုင်ခဲ့ပါတယ်။ဒါကြောင့်မလို့မန်ချက်စတာမြို့သားတွေဟာရေးချောင်းတည်ယူပို့ဆောင်ရေးအတွက်လီဗာပူးမြို့ကိုမဖြတ်တော့ဘဲနဲ့တိုက်ရိုက်လှုပ်ဆောင်လာနိုင်ခဲ့ပါတယ်။ဒီလိုမျိုးတူးမြောင်းဖောက်လုပ်နိုင်ခဲ့တာဟာမန်ချက်စတာမြို့သားတွေအတွက်တော့ဂုဏ်ယူစရာဖြစ်ခဲ့ရပြီးတော့လီဗာပူးမြို့နဲ့ပခုံးချင်းရှင်နိုင်ပြီဆိုတဲ့ခန်းစားချက်မျိုးကိုပေးစွမ်းနိုင်ခဲ့ပါတယ်။ဒါကြောင့်မလို့ရွက်တင်မောပုံတွေဟာမန်ချက်စတာယူနိုက်တက်နဲ့မန်စီးတီးအသင်းနှစ်ခုစလုံးရဲ့တစိမ့်တီမှာပါဝင်နေရပဲဖြစ်ပါတယ်။ဒီလိုမျိုးမျိုးနှမျိုးရဲ့လူလူကြားကစီးပွားရေးပြိုင်ဆိုင်မှုတွေဟာနောက်ပိုင်းမှာတော့မြင့်ခင်းစိတ်နဲ့အထိရောက်ရှိလာခဲ့ပြီးတော့ပြိုင်ဆိုင်မှုပြင်းထန်တဲ့အင်္ဂလန်ဒါဘီဆိုပြီးတော့ဖြစ်လာခဲ့ပါတယ်။ဒါပေမဲ့လည်းအစောပိုင်းကာလတွေမှာလီဗာပူးအသင်းကစူပလာအောင်မြင်မှုအများစွာရယူထားနိုင်ပြီးတော့ကင်းတော့အင်္ဂလန်ဆိုတဲ့ဘွဲကိုပြိုင်မဲ့မရှိသိမ့်ပိုင်နိုင်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့1986ခုနှစ်မှာမန်ချက်စတာယူနိုက်တက်ကိုနီးပြစာအဲလက်စ်ဖာဂူဆန်ရောက်ရှိလာခဲ့တဲ့အတူတရေနီရိုဟာဂျိုးချာနီရီနဲ့ဆူဖလာအောင်မြင်မှုပိုင်းမှာလည်းအမေလိုက်လာနိုင်ခဲ့ပါတယ်။နီးပြဖာဂူဆန်ရောက်ရှိမလာခင်မှာမန်ချက်စတာယူနိုက်တက်အသင်းဟာချန်ပီယံဖလား၄ကြိမ်နဲ့အမှတ်ပေးဖလား၇ကြိမ်သာရရှိထားပြီးတော့လီဗာပူးအသင်းကတော့ချန်ပီယံလိဖလား၄ကြိမ်နဲ့အမှတ်ပေးဖလား၁၆ကြိမ်ရရှိထားပြီးဖြစ်တာကြောင့်ဆူဖလာအောင်မြင်မှုမှာလီဗာပူးအသင်းကတိတိတသာအသာရနိုင်ခဲ့ရဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်ရဲ့ကံတော်ဝင်နီးပြခြင်းဖာဂူဆန်ဟာယူနိုက်တက်ကိုချန်ပီယံလိဂ်ဖလား၂ကြိမ်နဲ့အမ်ပီဖလား၃ကြိမ်ရယူပေးနိုင်ခဲ့တာကြောင့်တရေနီတို့ဟာဆူပလာအောင်မြင်မှုပိုင်းမှာဂျိုးဂျာနီတို့နဲ့ပကုံးချင်းရှင်လာနိုင်ခဲ့ပါတယ်။ယူနိုက်တက်တို့ရဲ့နီးပြခြင်းဖာဂူဆန်ကလည်းလီဗာပူးတို့ထက်ဆူပလာအောင်မြင်မှုပုံများကြီးဟာကျွန်တော်ရဲ့အီးမန်းချက်ပါပဲဆိုပြီးတော့2002ခုနှစ်မှာအတီလင်းထုတ်ဖော်ပြောကြားခဲ့မှုပါတယ်။လက်ရှိအချိန်မှာတော့ပရီးမီးယားလိဂ်အောင်မြင်မှုမှတ်တမ်းမှာမန်ချက်စတာယူနိုက်တက်အသင်းကအသာရနေပြီးတော့ချန်ပီယံလိဂ်အောင်မြင်မှုမှာဆိုရင်တော့လီဗာပူးအသင်းကအသာရရှိနေပါတယ်။ဒီလိုမျိုးရာဇဝင်နဲ့ချီပြီးတော့ရှင်ပြန်လာခဲ့ကြတဲ့အင်္ဂလန်ဒါဘီဟာဒီဘက်ခေတ်နောက်ပိုင်းမှာလည်းကြိမ်းဆန်းမှုပြင်းထန်နေစေဖြစ်ပါတယ်။ဒီနေ့ပေါလုံရာသီမှာလည်းအိုလီဂန်နာဆိုးရှာဦးဆောင်တဲ့ United အသင်းနဲ့ယာဂန်ကလော့ပ်ဦးဆောင်တဲ့လီဗာပူးအသင်းတို့ဟာပရီးမီးယားလိဂ်ဖလားပြေးလည်ပေါ်မှာလည်းထိပ်ဆုံးကနေဦးဆောင်နေကြပြန်ပါတယ်။ရာသီဥကုန်မှာဘယ်အသင်းကချန်ပီယံဖြစ်သွားမလဲ။ဒီနှစ်သင်းတွေကမဟုတ်ဘဲနဲ့တခြားဘယ်အသင်းကရောချန်ပီယံဖြစ်သွားမလဲဆိုတာကလည်းပေါလုံပရိသတ်တို့အနေနဲ့စောင့်ကြည့်သွားရမှာဖြစ်ပါတယ်။အခုလိုမျိုးအကားစားအကြောင်းအရာတွေကိုအမြဲတမ်းကြည့်ရှုကြတဲ့အမြဲတမ်းသိကျင်နေဆိုရင်တော့ကျမတို့ရဲ့ဘောမြင့်မာ channel လေးကို like and subscribe လုပ်ထားဖို့အတွက်တောင်းဆိုလိုက်ပါတယ်။